အလုံးမင်္ဂလာပါဒီဘုရားခင်ကျေးဇူးတော်ကြောင့်ကျွန်တော်ခုဒီခီးထွက်လာတာဖြစ်တယ်ခီးတွဲနဲ့လမ်းပါတော့เนาะကျွန်တော်ခုအိုင်ဝါရောက်တော့မှဖြစ်တယ်အိုင်ဝါမရောက်ခင်ကလေးပါကျွန်တော်ကအိုင်ဝါရောက်ဘိုးချုပ်ပါဘိုးချုပ်သွားရင်အာကျွန်တော်တို့ဟိုမှာဒီဗီဒီယိုဖိုင်လေးကိုကျွန်တော်ကဒီမှာပြုပို့ပြရမှာဖြစ်တယ်ဆိုတော့ဟိုကဘုံမပြရအချိန်နဲ့ဒီအချိန်နဲ့ different ဖြစ်တော့လေတော့ဒီနေ့ဒီညနေပြီးတော့ဝင်ခပေးလိုက်တယ်เนาะဒီကကျွန်တော်တို့ခီးတွဲနဲ့လမ်းပါပဲအရင်မှအရင်သာယာတဲ့နေရာဖြစ်တယ်ဒါ Iowa demise ပေါ့နော် demise Iowa နားမှာကျွန်တော် rest area တခုမှာတကယ်ပဲအပြတ်လာတယ်နော်စကားတွေဟိုပါလို့ပဲနော်ရှိတယ်တကယ်လေဝင်ပြီးတော့မှာတကယ်ပဲကျွန်တော်တို့နေရာလေးကိုပြခင်ပြစီပြည့်ပဲနေရာကပြောတာချင်းတို့ချင်းမနဲ့ကျွန်တော်ဒီနေ့ဝင်ခလို့တယ်နှုတ်ခွက်တော့ကကျွန်တော်ဘုံမပြနေပြီးတော့ဒီကျွန်တော်ဟိုပြီးခဲ့တဲ့ဒါတော့ကလည်းကျွန်တော်တို့ဟောပေါ့တောင်းဆိုတယ်ပေါ့နော်ဒီနေ့လည်းသူတောင်းဆိုတယ်သူရဲ့အတင်းတော်မှာဆရာတို့ကတော့ဝင်ငါပေးတာတရားမဲကောင်းကြီးဖြစ်နေဆိုပြီးဒီကလည်းဝင်ငါပေးပါလို့ဒီချမ်းတမင်ကတော့ New Dream Foundation နဲ့ဟောတယ်နော် Church တွေကအာတောင်းဆိုတဲ့အတွက်ကျွန်တော်ဒီနေ့ဒီနေရာကနေခီးသွိုင်းနဲ့လမ်းလေးရတယ်ပေါ့နော်ဘုရားကြီးအခုကျွန်တော်ခီးသွိုင်းခိုင်းနေ United States ထဲမှာပေါ့နော်ကျွန်တော် State တော်တော်များသွားပြီဒီ United States ကိုလို့ပတ်ပေါ့နော်ဆိုတော့ဒီကတော့ကျွန်တော်ပြန်ပြောပါကျွန်တော်ခေါင်းအပြေးဖို့သွားတာပေါ့အယောက်စီတိုင်းယုံကြည်သူတို့ဆက်တက်တာမှာဖျားပေးဖို့သွားဟုတ်ပြီနော်ပြန်ပြောမယ်ကျွန်တော်ခေါင်းအပြေးဖို့သွားတာပေါ့ဟုတ်ပြီနော်ခေါင်းဆိုတာပေးလိုက်ရင်ခဏပဲရပြီးကုန်သွားတာကျွန်တော်ခေါင်းအပြေးဖို့သွားဘုရားကြီးကျွန်တော်ကွက်ခတ်တာကခေါင်းအပြေးဖို့ကွက်ခတ်တာကျွန်တော်တရားဆရာလည်းမဟုတ်ပါဘူးကျွန်တော်ဘုရားကွက်ခတ်တာလားကျွန်တော်ဘယ်လိုဆိုတော့ကျွန်တော်သိတယ်ကျွန်တော်ဘာတွေဘုရားကြီးအသက်ပေးပြီးတော့ဒီထားလဲဆိုတော့ကျွန်တော်သိတယ်အဲ့တော့ကျွန်တော်ပြောတယ်အဲ့တော့ကျွန်တော်မလုပ်နိုင်လဲဆိုတော့အဓိကခေါ်ပေးဖို့ကျွန်တော်ပြန်ထားတာဘုရားသခင်ကသူချစ်တဲ့သူရွေးထားတဲ့ဝိညာဉ်တွေသူ့ရဲ့အသက်နော်ရမှုဖျားရမှုကျွန်တော်ပြောတဲ့လူစကားတွေဆိုရင်ဖျားရမှုဒီနေ့ဘုရားသခင်ကအသုံးပြုဖို့ကျွန်တော်ကိုဘုရားသခင်ကဒီနေ့သေရင်းနဲ့ကနေပြေးပြီးတော့ဒီနေ့ဒီကျမ်းမှာဆိုဘာဒုက္ခဘာပြဿနာမှမရှိပဲကျွန်တော်တို့မိသားစုဖွဲ့ကားပြီးတော့ဒီနေ့ဘုရားသခင်ကထားထားပြီးတော့ကျွန်တော်တို့တကယ်ကဘာလို့ပေါ့နော်ဘုရားကဒီမှုကြောင့်လူခိုင်းမှုဘုရားကကျွန်တော်ဖွင့်ပြပြီးဒီတော့ကျွန်တော်ဒီနေ့ဝခီးသွားနေရတယ်ခွားပြေးဖို့သွားတာပေါ့ပါဘူးတကယ်ဘုရားကရွေးချယ်ထားတယ်ဘုရားရွေးချယ်ပြီးတော့အသုံးပြုမယ်သူတွေအဲ့လူတွေထဲမှာဘုရားလို့ဆိုတော့ဒီဟောခိုင်းမှုကဘာပြောလဲဆိုသာတော်ကိုရတဲ့သူအတက်ကိုရတယ်ဟောပြီနော်ဒီနေ့ခရိယန်တော်တော်များများကသာတော်မရသာတော်တော့ယုံတယ်ဒါပေမဲ့သာတော်မရယုံတဲ့အတွက်ဘာရလဲဆိုကယ်တင်ခြင်းကအော်ရတဲ့တော့ရတယ်ဒါပေမဲ့လောကမှာနေတဲ့အခါမှာအသက်ပြောက်ပြန်ပြောမယ်နော်ယေရှုခရစ်တော်ပြောင်းလက်ခံယုံကြည်ရင်းနှလုံးသားလေးကဘာရလဲဆိုထာဝရသက်ရသေရင်ငရဲမတော်အကောင်းငယ်ရောက်ဟုတ်ပြီနော်ဒါပေမဲ့လောကမှာနေတဲ့အခါမှာသာတော်ကိုရောက်အဲ့ခုနကပြောတယ်ယေရှုခရစ်တော်ရဲ့အသက်ဝိညာဉ်ကိုရောက်ဒီနေ့ဘုရားသခင်ကသူရွေးတောက်ထားတဲ့သူရွေးအသွေးနဲ့ရွေးထားတဲ့ယုံကြည်သူရောက်စီတဲ့ကိုယေရှုခရစ်တော်ပြားကသူ့ရဲ့အတက်ကိုရရှိခြင်း။ဒါပေမဲ့ဒီနေ့ဗမာပြည်သားခရစ်ယာန်တော်တော်များများကယေရှုကိုယုံလားဆိုယုံတယ်။အတက်ရလားဆိုအတက်မရဘူး။ဘာရလဲဆိုတော့တမန်ကျမ်းစာကြီး။ပြန်ပြောမယ်နော်ခရစ်ယာန်တော်များဘာရလဲ။တမန်ကျမ်းစာရတယ်။ကမ္ဘာဦးကျမ်းတွေပြားလေးကျမ်းစာကြောင်တက်တယ်။စတေဒီလုံးတွေနေတိုင်းကျက်တယ်။ဘာသာရတစ်ခုလို့ပေါ့နော်။ပထဝီဘာသာ၊သမိုင်းဘာသာ။ဒီနေ့အမှန်တမ်းကဂုံလူထွက်တဲ့လူအများကြီးရှိစာဖတ်နိုင်တယ်၊စာကျက်နိုင်တယ်။အဲ့လိုပဲတော်တော်များများယုံကြည်သူများကတပေါင်းကြရတယ်ဗျာလေးကျန်နေသူတို့စစ်မှတ်နိုင်တဲ့အတွက်သူဘာရလဲသမာကျမ်းစာကြီးတယ်ဘုရားသခင်သမာကျမ်းစာရသည်ကျင်တာမဟုတ်ဘူးဘုရားသခင်ဘာရသည်ကျင်လဲဆိုသမာတရားကိုရသည်သမာကျမ်းစာနဲ့သမာတရားနဲ့မတူတော့ဒီဘုံဘောင်မှာဟုတ်ပြီနော်သမာတရားဆိုတာ I am the way the truth the way the truth I am the way ဆိုတာယေရှုကဘုပြောလဲသူကသူပြောတာ I am the way ငါလမ်းကြီးပြတယ်ပြောတဲ့ truth the truth ကိုဘာမှလို့ပြန်လာတာဘယ်လိုပြန်လဲတမာတရားတမာကျမ်းစာမဟုတ်ဟုတ်ပြီနော်အဲ့ဒါပိုင်ပိုင်ကြားလေးသိဖို့လိုတယ်အကြောင်းတော့ဒီဘုရားသခင်ကရောနေတဲ့ဘုမာမိသားယုံကြည်သူတွေကိုရှင်းရှင်းလင်းလင်းတမာတရားကိုရဖို့ဒီနေ့မိို့ကမသိစေဘဲနဲ့အတုပတ်ညီကြီးတွေဝင်လုံးနဲ့ပွားကမိို့ကဒီနေ့ညွှန်ထားပြီးတော့ဒီအရာတွေကိုလုပ်ပေးဖို့မိို့ကမှတ်ခတ်တာတော့ကျွန်တော်ရှင်းရှင်းလင်းလင်းပြည့်ရဲ့အတွက်ကျွန်တော်ဒီအရာကိုဒီနေ့တကမာလုံးအခုဒီခုလောလောဆယ်တော့ဒီ pandemic ကာလမှာတော့ဒီနိုင်ငံเจ้าတို့ပြန်မလို့သိဘူးကျွန်တော်ဒီနေ့အိမ်မှာကျွန်တော်လေးလာရှိပြီကျွန်တော်အေးဆေးပဲဘုရားနဲ့စိတ်နေတယ်ဘုရားသံနားထောင်နေတယ်ဘုရားဘာခိုင်းမလဲဆိုတော့ဘုရားအခုကျွန်တော်ဒီနေ့ဒီ August 4ရက်နေ့မှာဒီ United States ကိုပတ်ပြီးသွားဖို့ဘုရားခင်ပြင်ဆင်ပေးတယ်
ဒီစနေနဲ့ကျွန်တော်ထွက်လာဖြစ်တယ်။ဒါကြောင့်ဒီနေ့ဒီသံသမင်ကအပြင်းတော်လေးရတယ်။ကျွန်တော်နှုတ်ပတ်တော်စာငတ်တဲ့အတွက်ကျွန်တော်ဒီနေ့ဒီနေရာကနေတော့ခီးသွိုင်းနဲ့လမ်းမှာဆိုတော့ဒီနေ့ဝင်ငါပေးရှိဖြစ်တယ်။ကြောင်ဒီနေ့အရေးကြီးတာဒီကမ္ဘာလားကိုကျွန်တော်ပြောမှာရှင်းရှင်းလင်းလင်းဒီကိုပိုင်ပိုင်ချာချာဟုတ်ပြီနော်။တမန်ချမ်းစာနဲ့တမန်တရားနဲ့ဟုတ်ပြီနော်။တမန်ချမ်းစာကိုရတဲ့ကဘာရလဲဆိုတော့ information ရ information ဟုတ်ပြီနော်။အာ history ဒီသိမယ်ဟလာလောယဘလို့တက်ရှိခဲ့တယ်လောယမိသားစုကဘလို့ဟလာဒါဝိမိသားစုကဘလို့အာဗြဟံမိသားစုကဘလို့အဲ့ဒါကမ္ဘာချမ်းစာတွေမှာအတိအလင်းပေါ်ပြတာဒါပေမဲ့အာဗြဟံလိုယုံကြည်ခြင်းသူများဒါကြောင့်မလို့ကမ္ဘာချမ်းစာကိုအလို့ရတဲ့သူက information ရအဲ့မဲ့သူတို့ life transformation မဖြစ် transform မဖြစ် transform ဘယ်ချိန်မှာဖြစ်လဲဆိုတော့ကမ္ဘာတရားဆိုတဲ့ခရစ်တော်နာဝိညာဉ်ဘုရားဝိညာဉ်ကိုရမှာဖြစ်အထဲတွေကိုရောက်မှာ transform ဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့ကတော့ပြည်နယ်သူရှိတယ်ကျွန်တော်တို့လည်းကြောက်ပါတယ်ကျွန်တော်တို့တော့ပြည်နယ်ချဲ့တယ်ပြည်နယ်တော့လူကြီးတွေကတမန်ကျမ်းစာနဲ့ရှိရင်လို့မပြောဘူးဘယ်လိုပြောလဲခရစ်တော်နဲ့ရှိတယ်ခရစ်တော်ဆိုသူလည်းနှုတ်ပတ်တော်လို့လည်းခေါ်တယ် The truth ဟုတ်ပြီနော်တမန်တရားဟုတ်ပြီနော်ခရစ်တော်နဲ့ရှိတယ်မှာပဲလူကြီးတွေကအသက်ပြည့်တယ်ဟောင်းတဲ့ယာတွေပြောင်းလဲခါသိမ်းသောယာတွေပြည့်တယ်အဲ့ဒါ transform ဒါမဲ့တမန်ကျမ်းစာပဲရတဲ့သူက knowledge မရှိရင်အရန်အုံတော့ကောင်းတယ်ပြန်မှာမှတ်နိုင်တယ်နေလာနိုင်တယ်သူကပါလဲဆိုတော့ history နဲ့ information ပဲရတယ် information ပဲရဒါကြောင့်အသက်မရဘူးဒါကြောင့်ဒီဘုရားကသိကျွန်တော်မသိကျွန်တော်ကငတုံးဟုတ်ပြီနော်ကျွန်တော်ဒီငတုံးဘာမှမသိဒါမဲ့အသက်ရှင်သောဘုရားကသိရတဲ့ကျွန်တော်တို့ကိုမသိသေးဘဲနဲ့အသက်ပြီးတော့ဒီနေ့ကျမ်းမှာဘာယောဂါမှာဒီနေ့အမေရိကန်နိုင်ငံမှာယောဂါပေါင်းလို့ဖြစ်ခရီးယန်ပါစတာတွေဒီနေ့ကိုဗစ်ဖြစ်ပြီးသေကုန်ကြပြီ။နောက်ခရီးယန်ပါစတာတွေကိုဗစ်ဖြစ်တယ်။ positive ဖြစ်တယ်။ပြဿနာတွေတက်ကြတယ်။ကျေးဇူးတော်ပဲကျွန်တော်မဖြစ်ဘူး။ဘာလို့မဖြစ်လဲကျွန်တော်သိတယ်။ဒါကြောင့်ကျွန်တော်ပြန်ပြောတယ်။အောင်မြင်သောသူဆိုတာဘယ်။ကိုဟာဘယ်လိုလဲဆိုတာကိုသိလို့ရတယ်။အာမင်။အဲ့ဒါလေးလည်းကျွန်တော်ပြန်ပြောချင်တယ်။ငယ်လူကြီးအားလုံးဆိုကျွန်တော်သိသွားတယ်အဲ့ဒါမှာပြန်ပြန်ပြီးကိုဒီ AI တွေကထားတာမှတ်ကြတာလားဒီတော့ဒီနေ့တမာတရားကိုရအောင်ရပြန်လို့ရှိတယ်တမာချမ်းသာကတော့ကြက်ရတယ်ဟုတ်ပြီနော်ကျွန်တော်ငငယ်လေးအဆန်တစ်ခုပါတယ်ဟာထာဝရဘုရားကြီးငါကြီးတို့နေတော်မူအရက်ဆိုင်မှာရွတ်လဲအရက်မူပြီးရွတ်လဲကျွန်တော်မှမိဟုတ်တော့ကြက်ထားလားကြက်ထားဟုတ်ပြီနော်ဒါပေမဲ့အသက်တာကတော့ရွတ်နေတဲ့ဟာလည်းအသက်တာလည်းတခြားစီကျွန်တော်တို့ကချမ်းသာရွတ်ပြိုင်တယ်ဘုမတော်မတော်ဘုမပြိုင်နေမှလို့လေအရက်ဆိုင်မှာကျွန်တော်တို့ရွတ်တဲ့အောင်မရွတ်နိုင်တယ်မရွတ်နိုင်တဲ့အောင်ရွတ်တဲ့ရတယ်ဒါဒီလိုမျိုးလာလာခဲ့တာကျွန်တော်တို့ဟောပြီနော်ဆိုတော့တမာချမ်းသာတွေရတာကောင်းပါလေဒါပေမဲ့ transform ဖြစ်ဖို့လိုတယ် information ကတော့ကျွန်တော်နည်းနည်းများနေပြီတမာမိသားတွေမှာ information ကအများအာဗရန်အကြောင်းသိတယ်နော်နော်ရီအကြောင်းသိတယ်ယောသအကြောင်းသိတယ်အခုဒါပေမဲ့အသက်တာမှာအာဗရန်လိုညီချင်းတယောက်မရှိဘူးအလုပ်ထွက်သူမထွက်ရဘူးပါစားစားလက်စားမရရင်ပါစားမလို့ဟမ်လာတော့မြန်မာပြည်ပါဆောင်လို့ရဘူးအတင်းတော့ပါဆောင်လို့ရဘူးဒါမှမဟုတ်လည်းနိုင်ငံတော်အမေရိကန်နိုင်ငံကဘာတွေဟိုဖူးစက်နေပြီမလားအဲဘာဘာတွေပြီမလဲအဲ့ဒါဆိုရင်တော့ပါဆောင်လို့မဟုတ်ရင်မလုပ်ရဘူးဒါပေမဲ့အာဗြဟံသူအာဗြဟံကြောင့်သူသိတာသိတယ်အာဗြဟံဆိုဘာလဲယူမျိုးပေါင်းတို့ရဲ့အဖဘာဖလဲယုံကြည်ခြင်းတို့ရဲ့ဖခင်သူကပလင်ပေါ်မှာတရားဟောတာယုံကြည်ခြင်းကြောင့်ဒါပေမဲ့သူကယုံကြည်ခြင်းဖြစ်ဒါပေမဲ့သူဟောတဲ့တရားရန်ကောင်းတယ်ဘာတော့ knowledge နဲ့ဘာ information တွေပေါ်ယူလာတာဒါပေမဲ့သူ့တက်တာမှ transform မဖြစ်အသက်မရှိဘူးယုံကြည်ခြင်းမရှိဘူးလာစားနဲ့သူတရားဟောတယ်ဟုတ်ပြီနော်ယုံကြည်ခြင်းဆိုတာလာစားနဲ့ပေါ်တာဟုတ်ပြီနော်ရှင်းသမျှစွန့်ပြီးနောက်တော့လိုက်တာနော်အဲ့ဒါယုံကြည်ခြင်းလို့ခေါ်တော့တယ်ဒါကြောင့်မလို့ဒီနေ့ဘုရားကသိဒါကြောင့်မလို့ဘုရားသခင်ကရှင်းဒီကမ္ဘာလုံးမှာရှိရင်ဘုရားကြောင့်ဒီအားလုံးကိုဘုရားပဲပြည့်တယ်ဟုတ်ပြီနော်ဘာလို့ဘုရားကြောင့်နေမှာယုံကြည်ခြင်းမရှိဘဲနဲ့ဥဆောင်နေတယ်သူတွေကိုလည်းဘုရားသခင်မလို့ကြည့်ဘူးအလုံးဝတွေကောက်ပြီးတော့လေဘုရားနိုင်ငံတော်ကမဟုတ်ပဲနဲ့ကိုယ့်ရဲ့အလုံးကိုယ့်ရဲ့အာကိုယူထားတဲ့ doctrine ကိုယူထားတဲ့အာအချိန်ကိုပဲကိုယ့်အလုံးကိုပဲအသုံးပြုလူတွေကတော့ဘုရားနာမနဲ့တူကြဘုရားနိုင်ငံတော်အတွက်ဟုတ်ပြီနော်ဘုရားဘုန်းတော်အတွက်ချွေးနေတာလေးတူကြတယ်ဒါပေမဲ့သူတို့ကဘုရားနိုင်ငံတော်ဘုရားအလုံးတော်အတွက်မဟုတ်ဘူးပါစတာတွေရဲ့အသေးလူကြီးတွေအလုံးအတွက်သုံးကြနှစ်ပေါင်းများစွာဘုရားရှင်စောင့်နေပြားပြင်မြာတကဘာလုံးပြေးတယ်အဲကြောင့်ဒီနေ့ပြောပြချင်တယ်ဒီနေ့ကျပြားပြင်ကကျွန်တော်အခုခီးသွွားနေတယ်ကျွန်တော်သွားကျွန်တော်ပြောပြီကျွန်တော်ကွာပေးမှာမဟုတ်ဒီနေ့လည်းကွာပေးမှာမဟုတ်ကျွန်တော်ဖျားပေးမှာဖြစ်အာမင်
然后哪里有山了有啥吧，今天不都得爬路了，不压路，知道不表没？当着姑娘的多，真姑娘的，第二个你听懂我了，懂没嘞？知道不？啊，考了分都得爸爸来，知道不？应该给 B B， 啊，我知道多少年没打没，培养表哥呢是干的，我们找来过，打没？打没？好没弄，进来就弄，好没弄？好没弄？叫那个培养爸表哥嘞，这考没表哥嘞？叫那呀，打没？哎，哪用啊？培养这老表哥来做啥呗？我路里再有干部啊，长尾了，你来点嘛？我培养你会表的手表来做咯，他路尾也有做来做，不漏。OK， 这老叫 AC 的，那么你那培养的干，大家一块，培养干多少把手表出了？哎，不知道的嘛？这老叫幺七台，你的台里面那老嘛个，第五第，啊，你有几枚你给我幺七台叫的呢？把表进来说，你的，那我这都这样了，啊，起码在个人看你的实力，哎，大家都来表你的。啊，你那个罗的电话养一般少，他在那省里啊，好多一般少来做，爱的啊，在那个工地里，好没弄，啊，在那个那视频弄，好啦，不过来不弄嘛嘞，啊，今年包块木的，不过是省里家的，好啦，说，伢的个，伢有话没表没说，哎呦，那省里啊，罗的钱嘛，他在那省里啊，不是，非嘛说养一般少的，那个罗的，说这个爱的啊，发表没说，哪里没表，这个培养表干的伢的表没，那个表没，你这干的嘛，好没弄，哎呦，他在那省里。小拉尼古电动的多讲少你家咯你看那边的话表嘞那我给你这里把它表嘞说出脚呢电动的阴性的你家咯好比呢你家拿到比呢那叫我个电动的钱妈妈都阿钱拿一拿出大的抓拉雷我给你这里把手里把它没出脚电动的一线的你家了，我们那边是干的咯。一线的你家，家务家，电脑没钱慢慢多，钱拿一拿，路大的抓大的，把它弄完嘞，路大把它弄完嘞。别叫拿长板了，那每个车水多了，路里边一条那里，别叫你收回来就，别叫你拿钱的嘛，我不，我不，阿哥你搞哪把路大把它弄完，别来骗钱嘛。我们那，你弄完。表给退钱了，阿哥退钱了，今朝你呢？你买单的时候，你呢？你那看我今朝那个表给表开的，现在叫我来叫我表，好没咯？家里我叫表去的，哎，今朝你呢？表没 message 啊？今朝阿哥今朝也飞速嘛嘞，今朝电脑嘛嘞，然后今朝开端呢，就话嘞，写嘞可以啥是可以啥啊？生活嘞就话 live 的 message， 然后今朝哎老表嘞不用钱的，今朝买点点的光咯。哎，没嘞，就说话嘞，尼姑里啊嘞，表了不咯？就说嘞，那吃啊嘞，听啊嘞，尼姑里啊嘞，阿些玩的啊，就说嘞，吃当年嘞那对呀，那经济嘞不咯？说的就话，日本人也吃的，马来人也吃的，我台南人吃的，新加坡人也吃的，猪肉也吃的，就说没人家那个没有不，要不你要留给我阿婆，就给你的，都说来经济的，要不然的不咯？他讲就说一条，阿妈讲这点你就管不，是咯 ？OK， 是咯？就那端的，就那也飞速嘛的，就那电脑的，把电脑来做，表给表开的行，好，啊，新的，新新月上你家咯，就电脑的，你就那也飞速嘛，就对吧？好没咯？那你呢？表给表开的行，把路开的，啊，新的电视把路开的，上你开的，不用上开哪的，有个怎么就来，可会动？阿古变了，等些了嘛，你莫嘛。老平头，阿古等些了嘛。要让我变种那边，要让我变种那边，要管的嘛。老平头，俺家以为变种就这个阿龙的地方嘞。到今天阿龙嘞，啊，这个人家嘞，今天我下来买一波了，好不了，晒跑走，喏，是咯。哎嘛嘞，别人给买手机背嘛，是吧？就那咯，别人给表开拿了，我拿了不？啊，现在别谁开嘞？就他变来发了不？哎呦，不如弄个八万嘞！
ငါတို့ခရစ်တော်ယုံတာပဲ။ဘာလို့ပြင်ဆင်ရအောင်ပါ။ဘုရားရှင်မမဘုရားကျောင်းတက်တယ်။ဘုရားရှင်မမအလူငွေထည့်တယ်။ဘုရားကျောင်းမမတက်လို့အလူငွေမမထည့်လို့လူသားပြန်လဲသိစေမလို့မရတော့ဘူး။ဟုတ်ပြီနော်။ဘုရားကဘယ်လိုပြောသေးလဲ။နောက်တစ်မျိုးပြောတယ်ဗျာ။ဒီရှင်မသက်ခွင့်ကကြီး25မှာပဲဘယ်လိုပြောလဲဆိုတော့တတော်သားလို့ဟုတ်ပြီနော်တတော်သားလို့ပြောတယ်။အားလုံးသိပါလား။နော်သူတို့သမီး10ယောက်ရှိတယ်။မိင်္ဂလာကောင်းပွဲဝင်ရမယ်။ဘယ်နှယောက်ပဲပါလဲ။9ယောက်ပဲပါ။အဲ့ဒါကိုအဲ့ဒီ9ယောက်ထဲမှာသင်ပါဖို့အခုဘုရားကြီးကနှုတ်ပတ်တော်နဲ့ကျွန်တော်တကပါလုံးတနိုင်ငံလုံးပွားခိုင်းတယ်။အဲ့ဒီ message ကိုပေးခိုင်းတယ်။ message ကိုလည်းမဟုတ်ဘူး။တခါတည်း ready ဖြစ်ဖို့လုပ်ခိုင်းတယ်။ဟောပြော။ဒါကြောင့်မလို့ဒီနေ့ကျွန်တော်ပြောပြမယ်။ဒီကတိရော9မှာမပြောလဲ။သာတော်ကိုရတယ်ဒီနေ့မိစေကိုကိုပြန်ဆန်းစစ်ပါခရိယာပြစ်တာပြစ်တာရေးမကြည့်မိစေအတက်တာလည်းမသားတော်ရပြီရေးကြည့်နော်သားတော်ရပြီလားသားတော်ရရင်သားတော်ရတယ်တသိရှိဆရာထုံးတော့မှမိမရဆရာထုံးတော့မိမရသွားတဲ့ခါမှာမိမရတယ်တသိရှိအရင်လိုလျှောက်သွားခြင်းကောင်းလို့ရတယ်။ဟောကျွန်တော်ကဒါရုပ်ဘုရားအိမ်မပြန်။ခမင်းမစားနေခြင်းလို့နေပြီးသွားတဲ့ခေါလိ။တွေ့ရနေမှာအိတ်တယ်။ဟိုတိုင်းနဲ့အိတ်တယ်။ဂျီတာလေးတွေအချင်းဆိုတဲ့အာ။ဒါပေမဲ့မိမရောက်လာတဲ့ခါမှာအဲ့လိုလည်းမရဘူး။ဘာလို့လဲ။ခင်ဗျားသားမျိုးကြားတဲ့ခါမှာငေါငေါပုံထားရတယ်။အချိန်တန်မိမရှိပြန်ရတယ်။ဟဲ့လား။ဆိုပြောချင်တာကဘာလို့မိမရရင်တော့မိမရတဲ့သူ့ရဲ့အတက်တာမတက်သေးရှိဘူး။ဟုတ်ပြီနော်ဒီတိုင်းပဲဒီသားတော်ကိုရတယ်ဟုတ်ပြီနော်သူ့တက်တာမှလည်းတက်တယ်ရှိတယ်ဟုတ်ပြီနော်အဲ့တော့မင်းစေကျွန်တော်ပြပြမယ်ဒီလိုလေးပဲအခုပြောပြရင်သိစေတော့မယ်အလိုလိုကိုတိတ်ပါမယ်ယေရှုကိုကြိုရင်တော့ကယ်တင်ခြင်းတော့ရမယ်နော်ကျွန်တော်ပြောမယ်ကယ်တင်ခြင်းရမယ်ဒါပေမဲ့ပြန်လဲသိစေတဲ့အခါမှာယုံကြည်သူတိုင်းတော့ကောင်းကင်နိုင်ငံတော်ကိုဘုရားရဲ့သိစေခြင်းတော့ပါပဲလို့I don't think so. I'm not like, Boomer, see a sinner. She needs to do me. My own way, Pamelo. You're not it. You're not it. Oh, you know? You're not it. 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 You're not it.ကျွန်တော်အဲ့လိုမျိုးတုံ့ပြန်ခြင်းတွေကျွန်တော်ကြားတယ်အရင်ကျွန်တော်နှလုံးတုံညီကောင်မတော်ကျွန်တော်နှလုံးတုံတယ်ဟောကျွန်တော်အများအားပြောတယ်ကျွန်တော်ကသင်္ချိုင်းကောင်ကနေကောင်းရင်ပုံသွားဘူးအခုကျွန်တော်ပြောတဲ့စကားကိုခြေခဲတဲ့စာပါစားပါကျွန်တော်ကြောက်နေရဘူးယူနေရမှာပေါ့ပြန်ပြောမယ်ကျွန်တော်ကသင်္ချိုင်းကောင်ကနေဟဲ့လားလူတွေလိုက်ပြီးတော့ဟဲ့လားတီးရကလေးနေလေတပြုံးပြုံးလူကြီးစေဒါလည်းမရှိဘူးစီးနေမရှိဘူးโอเคကျွန်တော်ဟာသင်္ချိုင်းကောင်ကနေကောင်းတဲ့ပုံသွားပဲလေမှာထုံးထုံးပါပါဘာလို့လို့ပြောရလဲခင်ဗျားဘာကြောင့်ပြောနေတာလဲခင်ဗျားဘာလို့အာလေကြီးနေလေမကြီးပါညီကောင်မတော်ကျောင်းကောင်မကြီးကလေကြီးနေလားဆယ်တန်းဆောင်ပွဲအားလုံးပြေဘူးနော်အော်ဆယ်တန်းပြေတယ်ကျောင်းငယ်ချင်းနေတယ်အားကြီးအမိုင်းမှာဆယ်တန်းဆောင်ပွဲပြေတယ်ဆယ်န်းဆောင်ပွဲဖြေကလေးကဖြေပြီးလေသူတို့ result တို့ပြီကျွန်မကလည်းဒီ message ညာလေးကိုကျော်တယ်ပါမှာဝင်ရခဲ့ဒီနေ့လည်းဒီကမ္ဘာလုံးကချုပ်ချားတဲ့ကျွန်တော်ဝင်ရခဲ့ဆယ်န်းဆောင်ပွဲဖြေတဲ့သူကဖြေပြီးတဲ့နေ့ကစပြီးတော့ full result အောင်စင်းထမနေပြီသူကကျွန်တော်ရဲ့မိတ်ဆွေတွေမှာရှိကျွန်တော်ကတို့ကတင်းချောက်လုံးနဲ့ဆံဝန်ဖြစ်မှာဟာကလေးပြောကြည့်လိုက်တာပြောမကြည့်ဘူး तू ကသူ့ကိုသူ့ result သူသိတယ်ဖြေပြီးတိုင်းပြောတာနော်အောင်စင်းထားမှပြောမဟုတ်ဘူးဖြေပြီးတိုင်းပြောတာအချို့ကလေးလုံးပဲရမယ်ချို့ကသုံးလုံးပဲရမယ်ချို့ကနှလုံးပဲရမယ်တချို့က၅လုံးပဲရမယ်တချို့က engineer ပဲဝင်နေစိတ်မကောင်းမှန်းသားတာချောင်းလုံးရမှမှန်းသားတာဆံဝင်ဖြစ်ချင်ဖြေပြီးတိုင်းပြောတာသူတို့ပြောတဲ့အတိုင်းပဲအောင်စင်းထွက်တဲ့နေမှာအိမ်မအေးစင်းနဲ့နေတာ
อ๋อมันนี่เนี่ยออกที่ชอบไปต่ออเมริกามันนี่เนี่ยเจ้ามาบ้าพี่น้องนี่คงจะบ้านเนี่ยตีฉาตัดได้ฉาตะมี้ตะมี้ดีชาวโลบ้านเนี่ยงั้นตะมี้เราเสี่ยวผิดไปแยกกว่าแท้มาอเมริกาจ้วงอ่ะจ้วงอ่ะบ่ดาวแล้วจ้วงกองเลยจ้วงจริงเสี่ยวตะนิดลงมาซ้ายังมาต่อเหยตะมี้นี่โอ้ชุชินี่มาตาบ้องต้องฉาแต่ไอ้น้องมีโอ้เต็งๆนี่เจ้าน้าสาวมันเต็งจริงๆเลยบ่าวๆนี่มาอซูยาสิฉันโกเกราดีเนี่ยกองเยสกายอกเจ้าน้าสาวมันอยู่เกราดีกว่าฉันเนี่ยพาเลยเยสกายอกตัวကျွန်တော်ကဆက်လက်ရှိကိုဆက်လက်ဆောင်ဖို့ပြင်ရမယ်။ဆုံးတာလည်းကျွန်တော်ဂေရာနီချင်းဆိုတော့ပြီးတော့ဒါကြောင့်မလို့သိကြီးကြီးဘောတော့တနိုင်ငံလုံးအစိုးရစီတရက်ကလုံးကြီးဆော့မိပါရီအောင်ထွက်တဲ့ဟာကုန်းကငါသမီးဒီချောက်လို့ပါတယ်တကယ်သမီးအမေပြလာတယ်သမီးနင်ကဘာလို့အိတ်နေလဲဒီလုံးနင်သမီးဒီချောက်လို့ပါတယ်သမီးကတခုမပြောဘူးအမေလည်းကြည့်ကြမလို့သမီးကဖြေပြီးတဲ့သမီးနေဟုတ်လားဟုတ်တယ်ဖြေပြီးနဲ့တမိတငယ်ကြီးနဲ့မေးကြတယ်ငါဒီချောင်းတော့ပါဟောမြော်နီးတော့လေငါကြောင့်မပြောတကယ်ပါဒါတကယ်စာအုပ်တွေအကြောင်းလေးပြောလိုက်ရအထုကအထုကလည်းပါမယ်တော့မချီဘူးဘယ်ကြည့်မယ်ဖြေပြီးနဲ့ကမအောင်ဆိုတာဒီဟမ်မကြည့်ဘူးအမေရမနေဘူးရှာလားແລະ વિના ຊິລະແລ້ວຕ້ອງອ່ຈິນຍາບໍ່ວ່າຕຸດານາແມ່ບໍ່ມາບໍ່ລະບໍ່ລະບໍ່ຕີເດປາວຕະຈຸວ່າແລ້ວຈູຕີເດພີບີດີອ່າເຊດານມາອົງສວາພີບໍ່ລະອອງຊີ້ຖ້ໍແມ່ນີ້ມາຕິນເນົ້າໄລໄປວ່າແລ້ວຍາຍບໍ່ຕ້ອງອະມີພີແກ່ໃຫ້ແດ່ເບກາມາດີບໍ່ຕ້ອງອະມີພີມາຊ້າຍມາຕ້ອງຍິນແລ້ວຈ້ອງຖ້າລະລະດີເຊດານພີບໍ່ຈູຊິນແລ້ວຖ້າລະມາພີຫນາຫູສໍຕຸຕີເດຕຸດຊາບໍ່ລະຕິນເນົ້າໄລໂຕອ່າຍາຍແມ່ບໍ່ມາຍມາມະຍົມເມີဒီနေ့ညရှိရှိရှိအောင်ဟုတ်ပြီနော်ဒါကျွန်တော်တို့ဖြတ်တန်းခဲ့ရတဲ့အချိန်ဆော့မိစ်ကြောင့်ပြောမယ်လောကမှာမာမှုတဲ့ဘဝမှာဆယ်တန်းဆောင်ဝင်နေတော့ဖြေဆိုတဲ့သူကသူ့ရဲ့ result ကိုသိသူ့ result ကိုသူသိတယ်သူအောင်လားမအောင်လားဆိုသိရှောင်းတောင်းတော့ဝါဒါဒါကိုချီအစိုးရကမအောင်ဆိုတော့လည်းမအောင်ဆိုသိအောင်မယ်ဆိုတော့လည်းအောင်တော့တခါတည်းချိန်ကြပြီဒီငါးလုံးပါကျောင်းတော့ပါဒီသုံးတော့ပါတခါတည်းပြောပြတာဟုတ်ပြီနော်လောကမှာမာမုတ်တဲ့ဆယ်တန်းကျောင်းလေးတော့ပါတကယ်ဖြစ်ရဲ့သူ့ရဲ့ result ကိုသိရမယ်ဒီနေ့ပဲစကြောပြမယ်ဆယ်တန်းအောင်ပွဲမှာအောင်စင်းမှာဒီ result ပါလာရေးဖြစ်ပါဒါကျွန်တော် 4A မှာပြောပြတာဒါတကယ် true story ပါအလွဲချက်တည်းဟုတ်ကျော်စောင်းတွေအကြောင်းပြောတော့တကယ် true story အဲ့တော့ဆယ်တန်းဆောင်ပွဲတော့မှာ result သိမကြခင်ခရစ်တော်ပြန်လဲတိတ်ဆက်သရိုးသားလာခင်ဗျားပါမလားမပါလားဆိုတာမသိဘူးခေချစဉ်းစားပါကျွန်တော်လေးနေပြင်ချင်တယ်ကျွန်တော်တို့ဆက်ကျွန်တော်ပြည်တယ်ကျွန်တော်ဆယ်တန်းတော့မအောင်ဒါပေမဲ့သရိုးသားလာရင်တော့အချင်းတွေပေါ့ပေါ့ပါသရိုးသားနဲ့တူချီဆောင်ခြင်းမှာအရှင်လတ်လတ်တက်မယ်ကိုယ်ရစက်ကိုပြည်ဘာကြောင့်ပြည်တာလဲဘာကြောင့်ဒီလဲ။ဒါကြောင့်ကျွန်တော်ပြောတယ်။လူတယောက်ရဲ့အောင်မြင်တော့သူကဘယ်လိုလဲ။ကိုဟာဘယ်လိုလဲဆိုတော့ကိုပြည့်တော့လောကမှာအောင်မြင်တော့။ဟာလေလုယာ။ဟာလေလုယာ။ယောစီတိုင်းဝင်နေစီဝင်နေလိုက်ပြန်ချက်။အာမင်။ကိုဟာဘယ်လိုလဲကိုပြည့်လို့လဲ။ခြေတော်ရောယောစီတိုင်းကျွန်တော်ပြောပြမယ်။အုံရောရောကြောက်ရောတွေမလုံးနဲ့တော့အခုချိန်။နော်။ဟိုတရားဝတ်ချက်တွေနဲ့ခေါင်းအားယူတဲ့ဘွားတွေတော်ပြီ။โอเคขวายอยู่ในบ่าวตอรอเนี่ยขวายอยู่อ่ะนี่30ชิ้นนี่พระเจ้าเจ้านี่เลยขုံนี่มาจ้วงจ้าลงไปไอ้พระเจ้าแท้ๆนี่ขวายตั้วอยู่นี่ไอ้ขုံมาถ่ายเนี่ยนี่บ่าว30ชิ้นนี่40ชิ้นขုံนี่แหละอ้าล่ะโอเคคริสต์โตเปลี่ยนเลยใต้เซ่ลงขวายอยู่มาเฉยมุดออกทีนี้เย็นยังมาเฉยจ้องล่ะฮาเลลูยาอายุอยู่บ่พี่เลยเย็นเย็นจ้องชูมาซะคันนี้ติ่งไงกูก็มาฉายโอเคนี่บ่าว30ชิ้นนี่พระเจ้ามาတော့တိုင်းပြောဘာမှမဖြစ်ဘူးပြောပြတာပညာကြတဲ့တကယ်နဲ့ချိန်ရက်ဆိုင်ရောက်ဟမ်မောင်မီ KTV ရောက်ဟမ်ပြီးတော့ပါအဲကင်မရာနဲ့ချိန်ပြီးတော့ဟမ်ဟာနောက်ဆုံးရတဲ့ဟိုတယ်မှာသွားအိမ်ပါ No miss ဒီနေ့ကျွန်တော်ပြောပြမယ်တော်ပြီချိန်ရှိတော့ဟုတ်ပြီနော်ဘာပြောလဲအစင်သစ်ပြည်စီတွေစောင့်နေကြလို့ဘာလို့လဲလူသားပြန်လဲကြာလာတော့အဲ့တော့အစင်းသစ်ဘလို့ပြင်မလဲ။ဘုရားဘုရားရောက်တယ်လို့မပါဘူး။မှန်မှန်တယ်လို့မပါဘူး။ဒါခါလည်းပြောမယ်။ဘူးထဲမှာစီရှိတယ်လို့လား။
ဘုရားကျောင်းမှာမတက်တဲ့သူကိုအချိန်မှမပါလဲရောမှာလို့အလုံးမှာလို့တိုင်းကတ်တွေမှာပြန်မှာအချိန်မှဒါတွေနဲ့ဘုရားကခေါ်ပါဘူးဘာလို့စံနေတဲ့ကျောင်းကျောင်းရောက်တယ်တော့တစ်နှစ်မှတစ်ရက်မှမပြတ်ဘူးအဲ့ဒါနဲ့ကောင်းပါဘုရားကြီးအိမ်ဆက်ကြောက်ပါဘူးအဲ့လိုပြောလို့ဘုရားကျောင်းမသွားလို့ကျွန်တော်ပြောပါဟုတ်ပြီနော်ဒါကြောင့်ဒီနေ့ကျွန်တော်ပြောပြချင်တယ်ချစ်တော်တို့ရောက်စီတိုင်းဒီ message တွေကနော်ရောက်စီရင်ပြင်ဆင်ပါပြင်ဆင်ပါအခုပြင်ဆင်ပါပြောင်းကျွန်တော်ခုသွားမှာရှာမို့အစင်သိဖြစ်ဖို့ကျွန်တော်ခုသွားမှာလူတွေကိုစင်သိဖြစ်စေဖို့ဘုရားခင်ကျွန်တော်လုပ်တဲ့နေရာမှာကျွန်တော်ခုသွားပြီးတော့ဘာလို့လဲဘုရားရဲ့ဝိညာဉ်အသက်ရမှာတားတော်ကိုရမှာတားတော်ဆိုဘူးလေခရစ်တော်ဆိုဘာလဲစာအုပ်ထဲမှာမဟုတ်ဘူးစာအုပ်ထဲမှာမဟုတ်ခရစ်တော်ဆိုကျွန်တော်အခုတူရှိနေတယ်နာဝိညာဉ်ဘုရားဖြစ်တယ်ဟာလေလုယအိမ်မနီလာဘုရားအာမင်နာဝိညာဉ်ဘုရားအဲ့နာဝိညာဉ်ဘုရားသင်သက်တာမှာတကယ်ရပြီလားတကယ်ရပြီလားရပြီရှောက်မပြောနဲ့တော့အင်တာနက်မှာခွန်အားတက်ယူနေပြီဟောဘုရားသားတော်ရပြီကျွန်တော်ရမ်းကြည့်ချင်းတယ်ကိုဆရာခွန်အားယူနေဆရာခွန်အားယူဘယ်တော့မှသားတော်ရတယ်သားတော်ရတယ်ကဘယ်တော့မှယူစီရခွန်မတခါတစ်ပြောင်းမယ်ငါတို့နှုတ်ပေါ်တူတက်ပြီဟုတ်ပြီနော်ဒါတော့အသာဟောပေါ့အစ်စ်ကလေးပါအစ်စ်ကလေးနော်ရှောင်းရရှောင်းရဖွင့်မယ်ခန်းကြီး6ခုရှိချင်းရှောင်းဘယ်ကွာကျွန်တော်မတန်းနေစက်လေးဟုတ်ပြီနော်အခုရောင်းရ6ကိုချက်ပြောင်ရှင်ရောင်းဘယ်ကခန်းကြီး6ငွေ50 50တိကိုကျော်ပြောင်းတရားပြောခိုင်းနေရဟုတ်ပြီနော်ရှင်ရောင်းဘယ်ကခန်းကြီး6ငွေခန်းငွေ50 50တိကျွန်တော်ဖတ်ပြမယ်ကောင်းပြင်မှာဆင်းသက်တော်မဟုတ်ကိုစားတော်သူသည်ဟုတ်ပြီနော်ဘယ်ကနေဆင်းသက်တယ်မဟုတ်လေကောင်းကင်ကဆင်းသက်တော့မုံကိုစားတော့သူတေးချင်းနဲ့กินလို့ဤ။အပြင်တော့မပြီးသေးဘူးစက်ဖတ်မယ်51မှာ။ငါဒီတဲ့ခရစ်တော်ကတော့ကောင်းကင်မှာဆင်းသက်တော့အသက်မုံဖြစ်။ဟုတ်ပြီနော်။ဤမုံကိုစားတော့သူမိဒီကအစင်မပြတ်အသက်ရှင်လေး။ညပြောမယ်နော်လို့ကတော့အရင်ရှင်းနေတော့ကောင်းကင်မှာဆင်းသက်တော့မုံကိုစားတော့သူဒီတဲ့တေးချင်းနဲ့กินလို့တင်ရင်ကိုတော့ဘုရားရေဝဲရတယ်ဗျာဒီနောက်ပေါ်လေဒီ message ပေးလို့လေခင်ဗျာခရိယာပြည်ပြည်တင်ရင်ကိုလည်းခင်ဗျာကောင်းဝင်တက်မယ်ရှစ်ဆရာကောင်းတယ်ဗျာကျွန်တော် no message ကျွန်တော်ဒီ message ပေးရင်ဟုတ်ပြီနော်ထပ်ပြောတယ်51မှာငါဒီကောင်းကင်မှာဆင်းသက်တော့အသက်မုန်ဖြစ်ဘယ်သူကလဲပါစတာမဟုတ်ဘူးနော်ခင်ဗျာနားတော်နေပါစတာမဟုတ်ဘူးနော်ခရစ်တော်ဟောအသက်မုန်ဆိုတာ okay ခါလေးညရင်ကျွန်တော်တို့ကကိုရမ်းကြိုက်တဲ့ပါစတာကခရစ်တော်ဖြစ်တယ်အဲ့ဒါကြောင့်ဖွေတာယောဂတွေ No ခမန်းနားတော်နေပါစတာကခရစ်တော်မဟုတ်ဘူး Okay ကောင်းငင်မှာဆင်းသက်တော့အသက်မဟုတ်ဘူးလေခရစ်တော်နာဝင်ပြာအဲ့ဒီဆင်းသက်တော့အဲ့ဒီခရစ်တော်ကိုနေတိုင်းအချိန်တိုင်းစားသုံးရင်တဲ့ဘာဖြစ်လဲအစင်မပြတ်အသက်ရှင်လေးဟောကျွန်တော်ရမ်းချိန်နေတာဒီလိုပါနောက်ဆုံးချက်ပြောမယ်ခုပြောတာရှောရှင်ဝတ်ခွင့်ခန်းကြီး6ရှင်ဝတ်ခွင့်ခန်းကြီး7ကိုချက်သွားရအောင်ရှောခွင့်ခန်းကြီး7ဟုတ်ပြီနော်ခုန6ခု7ပါရှောခွင့်ခန်းကြီး7 51ဟုတ်ပြီနော်ခုန6ရောဟန်6 50 51အခုကရောဟန်7အငယ်51တခါလေးဖတ်ပြီဟုတ်ပြီနော်ကျွန်တော် half an hour ပဲယူပါငါမကန်ဆိုဒီကားလေယေရှုကဟောပြောတာမှတ်တာကျွန်တော်မြင်ရပြောတယ်ငါမကန်ဆိုဒီကားလို့နှုတ်ကတော်တွေမှာတွေ့ပြီဆိုရင်အဲ့ဒါယေရှုခရစ်တော်ပြောတာဖြစ်ပြီဟုတ်ပြီနော်အဲ့တော့ပြောလို့ဆိုယေရှုခရစ်တော်ပြောငါမကန်ဆိုဒီကားလေငါစကားကိုနားထောင်တော်သူသည်ဘယ်သူစကားလဲခရစ်တော်စကားကိုနားထောင်တော်သူသည်သင်ခြင်းနဲ့အစင်မပြားကျင်းလို့လိမ့်မည်ဟုမိန်တော်မူဟာလေလုယကျွန်တော်ဒီနှုတ်ကတော်အရှမ်းယူတာဗျာကျွန်တော်နည်းနည်း crazy ဗျာမဟုတ်လေကိုရီးယားပြည်ပြည်ယောဂိုင်နဲ့တည်တော့ဗျာခရစ်တော်ကိုတိတ်ခါချတယ်လို့ကျွန်တော်ခံစားတယ်ဒါကျွန်တော် personal တွေးပါဘယ်လိုအဲ့လိုတင်တွေးဘူးလားယောဂါတွေဖြစ်ပြီးတော့ဦးပါစတာတွေဟာခရစ်ယာန်တွေဟာခရစ်တော်နဲ့အိတ်ပေါ်ချင်းတွေတော့ကျွန်တော်အဲ့ဒါတွေဦးတော်မယ်မရရလာတယ်ခါမှာကျွန်တော်တည်တယ်ခရစ်တော်တိတ်ခါချတယ်ကျွန်တော်သာဘုရားဘာသာရှားပါတော်ဝင်ကြားတယောက်ဆိုကျွန်တော်မင်းမယ်ဒီမင်းတို့ခရစ်ယာန်တွေပြောတော့အဲ့တဲ့တဲ့မှာမင်းတို့ရဲ့တည်ခြင်းရှင်ခြင်းနဲ့အားလုံးယေရှုအားကိုရှင်းပြပြီးပြီဆိုမင်းတို့ကတော့ယေရှုချင်းခံတယ်လေယေရှုနဲ့အတူတည်တယ်ယေရှုနဲ့အတူရှင်တယ်အဲ့ဒါဘာလို့တာလဲမင်းတို့ပုံဆောင်တာအေ
ီတခြားကတော့ပုံဆောင်လို့ရတယ်မျိုးသိကြတာပုံကတော့သိတယ်ဗျပုံဆောင်တော့သိတယ်ဒါကြောင့်မို့ဘာဒီဆန်ကလည်းမနဲ့နေဘူးဗျပုံဆောင်ခြင်းတွေတော့ပုံပဲရှိတယ်ပုံဆောင်တာအခေါ်ဗျဟုတ်ကျွန်တော်ယေရှုကလည်းသိပြီးပြီပါတော့ပဲတောင်းမင်းတက်ကနေမှလည်းပြောတယ်ဘာရဲ့ညီတဲ့ချင်းမျိုးနဲ့မှထားခဲ့ဟာဟာယေရှုကပြောပြီးပြတ်သွားတာညီတဲ့ချင်းကိုမျိုးနဲ့မှထားခဲ့ခုနကနေတရားမှမညီတဲ့အထူးသဖြင့်ပါဆိုင်လည်းမညီတဲ့ဟာတော့ကအခုပုံစံနဲ့ကိုဗစ်ဖြစ်နေမှာတော့တယ်ဟာမကြောက်ဘူးပါစတာပါစတာဟာပါစတာဖြစ်သွားပြီဟိုပြက်သလားတက်နေပြီဘာလို့လဲဖြစ်မှာဟဲ့ညီတဲ့ချင်းမျိုးနဲ့ထားခဲ့ရဆိုပါစတာတွေအဲ့ဒါကျန်းစာအုပ်ထဲမှာဒီမှာနှုတ်ဘတော်တွေရှိတယ်နှုတ်ဘတော်တွေရှိတယ်အဲ့တော့ညီကောင်ကကြောက်ပြတာပဲဆရာကြီးတပါးပြောတယ်ခင်ဗျားအောင်မြင်ခြင်းနဲ့မလားလောကမှာအောင်မြင်ခြင်းရင်းနဲ့အောင်မြင်တဲ့နှုတ်ဘတော်တွေခင်ဗျားတက်တာမှာတက်ပြဖို့လိုတယ်အဲ့နှုတ်ဘတော်တွေခင်ဗျားရောက်ဖို့လိုတယ်အဲ့ဒါခင်ဗျားအောင်မြင်မယ်လေဟုတ်တယ်ခင်ဗျားလောကမှာအောင်မြင်ရင်အောင်တဲ့အောင်မြင်တဲ့နှုတ်ဘတော်တွေခင်ဗျားရောက်ဖို့လိုတယ်ငွေကြီးချမ်းသာခြင်းငွေကြီးချမ်းသာကျွယ်ဝတဲ့နှုတ်ဘတော်တွေခင်ဗျားတက်တာမှာရောက်ဖို့လိုတယ်ကျွန်တော်တော့အဲ့ဒါကြီးစိတ်ဝင်စားအောင်ကျွန်တော်စိတ်ဝင်စားတာအရှင်လက်လက်ကျွန်တော်ပေါင်းတဲ့တကယ်ချင်းနေတင်ကြကုန်းမသိဘူးကျွန်တော်အဲ့ထဲမှာပေါချင်ကျွန်တော်နည်းနည်း crazy တမျိုးကျွန်တော်တမျိုးသူများလည်းကျွန်တော်တိတ်ဘူးဟိုရောကြောက်ရောကြောက်မလို့ချင် stand ထွက်လာတော့မဟုတ်ဒီမှာနှုတ်ကတော့ရှိပြီသားဒီနှုတ်ကတော့ရပြီကျွန်တော်တော်ယူသွန်းနေချပြီဒီကောင်ဒီမှာချစ်သွန်းမျိုးရောက်စီတယ်ခင်ဗျားဗျာဘဝမှာအသက်ရှင်ရတာဒုက္ခတွေကလည်းများလိုက်တာအခုဟမ်ခင်ဗျားဘယ်နိုင်ငံမှာနေလဲကျွန်တော်မသိဘူးဒုက္ခနေနော်အခုလည်းကြောက်စရာကြီးပြင်းလဲမထွက်ရဲဟိုလည်းမသွားရဲဟိုလည်းမလုပ်ရဲဒီလည်းမလုပ်ရဲဟမ်ဘဝလည်းဒုက္ခပြင်းလည်းဒုက္ခနဲ့ခင်ဗျာသင်္ကြန်ကောင်ကဖေးအောင်မယ်ဟာဗျာအဲ့ဆိုရင်ဗျာခင်ဗျာဖျားမလို့တော့ဖျားကိုယ်ကွယ်မယ်လည်းလား right ဖျားဆိုပါလေတရားကိုတရားကတော့ကိုလုံးမရကိုမလို့ရင်သိတရားဆိုကိုလုံးမရဟိုတလောကနိုင်ငံကျော်မင်းသားကြီးတယောက်ဆုံးသွားတယ်ကျွန်တော်အဲ့ဒါကိုကြားတယ်ကျွန်တော်စိတ်မကောင်းကျွန်တော်လည်းခေတာကိုယဉ်နေတာကိုယဉ်နေတာယဉ်နေတော့စိတ်မကောင်းအဲ့တော့အင်တာဗျူးတခုနားထောင်အခုတည်းတယောက်တည်းအဲ့လိုဖရားတရားနဲ့နေတော့ငြိမ့်သချင်းရလားမင်းနဲ့အင်တာဗျူးလုပ်တဲ့လူကျွန်တော်နားထောင်သူဘာပြောလဲဆိုတော့အကန့်ကန့်ရှင်လှုပ်တလောက်တော့ရတယ်သူပြောတဲ့စကားတော့ဒါသူတကယ်ကိုတရားနဲ့သွားနေတာဟုတ်ပြီနော်လုံးတလို့တော့ငြိမ်သက်တယ်လုံးတလို့တော့ရတယ်အဲ့ဒါတရားပဲမလို့ရင်မငြိမ်သက်တော့မရတော့တဘောအပြည့်ရတာပဲအဲ့ဒါတရားပဲဟုတ်ပြီတော့တရားကတော့လုံးရင်ရတယ်မလို့ရင်မရဘူးဒါပေမဲ့ဖျားကြတော့မလို့ဖိနေရတာဖြစ်ဟာလေလုယာအာမင်ကြောင့်ဒီတစ်တိုင်ရပါလေအလကားမဟုတ်အသက်လာပေးတာအယုတ်စီရင်လူသားအလုံးတွေပေးတာအဲ့တို့လက္ခဏာမယုံကြည်တာဒါတပိုင်းဟုတ်ပြီတော့ခရစ်တော်အဲ့မှာငါမင်းတို့တွေသေပေးပြီမင်းတို့တွေငါရှင်ပေးနေတယ်ဟာအဲ့တော့ခုနကနေရှင်ပေးရတယ်ပြောတယ်သေလိုက်ရှင်လိုက်ပြီးတော့ဟာယောဂိုင်းတော့သေပြန်ပြီကျွန်တော်စဲတော့လုံးဝကျွန်တော် feeling မလာကြပြီဘုရားသခင်ကျွန်တော်မေးတယ်ဘုရားသခင်နှုတ်ဖတ်တော်တပြည့်တယ်ကျွန်တော်ဘုရားသခင်ကပြောငါမှန်ကန်ဆိုသည်ကားတဲ့ငါစကားကိုနားထောင်တော်သူသည်ဟုတ်ပြီနော်ခရစ်တော်ကပြောတယ်ဘုသူစကားလဲခရစ်တော်စကားကိုနားထောင်ရင်လည်းဘုရားတခါတည်း promise ပေးတာတခါတည်းဂတိပေးတယ်ဘာပြောလဲမင်းရတဲ့သေခြင်းနဲ့အစင်မပြတ်ကင်းလို့မယ်ဟာလေလုယာအဲခဏတော့မင်းတင်ချိုင်းကိုခဏဝင်ပြီးမှပြန်ရှင်မပြောဘူးဒီနှုတ်ကွက်တော့မှာပြန်ပြောမယ်နှုတ်ကွက်တော့တေချာရှာဖတ်ပါရှင်ရောခလုံးခန်းကြီး၈အငယ်51ပြန်ဖတ်ခရစ်တော်ပြောတာဘုသူပြောတယ်မရှိသင်နဲ့ကျွန်တော်ပြောတာအဲခရစ်တော်လက်ခံယုံကြည်တဲ့သူပြောတာမင်းငါစကားကိုနားချောင်ရင်နဲ့မင်းကသေခြင်းနဲ့အစင်မပြတ်တော့ခဏလေးမဟုတ်2020မှာခဏသေမယ်2021မှာပြန်ရှင်းပြအဲ့လိုမပြောဘူးအစင်မပြသေခြင်းနဲ့ကင်းလို့မယ်ဟာဗျာဒီလိုတရားဟောကြည့်ရှင်းတဲ့တရားဘူးမှမဟုတ်ဘူးသူပြားကြောင်းနေမှာတကယ်ဝမ်းနေစရာကောင်းတယ်အမေရိကန်နိုင်ငံမှာရင်းတို့မိသားစုတော့ဘာလို့အတင်းတော်မှာမဲမမွေမင်းတို့မိသားစုသေတာနဲ့ဘာလို့လာမချပေးဘူးပတ်စံနေထဲတာအဲ့ဒါဆိုရင်ငါတို့ရဲ့ဒီ community ကငါတို့ရဲ့အသင်းတော်ကမင်းတို့အတုပါချပါမယ်။ Come on ရှင်တဲ့ကြောင့်ဟောလေ။ယေရှုကအသက်ရှင်တော်ဘုရား။ Hallelujah ။အာမင်။သိစရာမလိုဘူး။ဆယ်တန်းဆောင်ပွဲဖြစ်တော့သူအောင်မဲ့ဟာသူ့ရစက်သူသိတယ်။ဒီတိုင်းပဲထုံထုံနဲ့သူ့ရစက်သူသိတယ်။ Hallelujah ။သာတော်ကိုရတဲ့သူအသက်ကိုရတယ်။အာမင်။ကျမ်းစာရတဲ့သူမပြောဘူး။သာတော်ကိုရဖို့ကြည့်ချင်တယ်။အာမင်ချစ်တော်ကျွန်တော်ရောက်စီကျွန်တော်မြစ်တာနဲ့ပြောတော့ပါ။
ရောက်ရှိတိုင်းကိုချစ်တယ်ဘယ်သူပဲဖြစ်ဖြစ်ဆရာသမားတွေပဲဖြစ်ဖြစ်တပည့်တွေပဲဖြစ်ဖြစ်ဘယ်သူပဲဖြစ်ဖြစ်ဟောကျွန်တော်ဗမာပြည်သားတွေအားလုံးကျွန်တော်ချစ်တယ်အဲကျွန်တော်ရဲ့အထဲမှာဖြစ်နေတဲ့အရာဖြစ်တယ်ချစ်တယ်ဒါကြောင့်မလို့ကျွန်တော်ဒီနေ့ပြပြသွားသားကိုယ်ကလည်းအသက်ရှင်တယ်ကိုယ်ကလည်းတောင်ယူသွတယ်ပြီးတော့ကိုယ်ကလည်းရတဲ့အရာကိုကိုယ်နဲ့ချစ်တယ်ဗမာပြည်သားအယုတ်ဆင်ရတယ်ခင်ဗျားများဘယ်ဘာသာဝင်ဖြစ်ဖြစ်ကျွန်တော်စိတ်ဝင်စားโอเคခင်ဗျားကျွန်တော်ချစ်တယ်မွတ်စလင်လည်းကျွန်တော်ချစ်တယ်ဗုဒ္ဓဘာသာလည်းချစ်တယ်ခရစ်ယာန်လည်းချစ်တယ်ချစ်လို့ကျွန်တော်ပြောတယ်လူကိုချစ်တယ်ဘာသာတရားတွေကဒါဆိုတစိတ်တစိတ်တွေစိတ်တွေတစိတ်တွေအဲ့ဒီစိတ်တွေကျွန်တော်စိတ်ဝင်စားဘူးကျွန်တော်တစိတ်စိတ်ဝင်စားဘူးခင်ဗျားအထဲမှာရှိတယ်တစိတ်ဆိုအပြင်းမှာအပြင်းမှာတစိတ်ဆိုကျွန်တော်စိတ်ဝင်စားအထဲမှာရှိတယ်ဝိညာဉ်ကိုစိတ်ဝင်စားအာမင်ကျွန်တော်ဒီနေ့ဝိညာဉ်တော်ဘုရားကမပြောလဲငါစကားအောင်နားတော့ခရစ်တော်စကားအောင်သင်နားတော့သင်ဟာပေခြင်းနဲ့အစင်ကင်းလို့တယ်အဲ့ကျွန်တော်ပြောတာမဟုတ်ခရစ်တော်ပြောတာဒါပေခင်ဗျားဒီနေ့ဘာဘုသူစကားနာတော့ဗျာခင်ဗျားတရားဟောစရာစကားပဲနာတော့ယောဂကြီးရနေအောင်အေးဒါကြောင့်ဒီနေ့ပြောတယ်ငါစကားကိုနားထောင်တော့သူကလုံးကျုံစွာနေ၍ကျွန်တော်ပြောတာလေဟောကတိတော်ဘေးကိုမချောက်ဘဲညင်ဝတ်မယ်ဘေးကလာပြီဘေးတွေကြီးပဲအခုလာပြီကိုရိုနာဗိုင်းရပ်စ်ပြီးလောင်းမယ်အခုမှလေဗလိုမှာဘုံပေါက်တယ်ဟာဘုံပေါက်တော့မဟုတ်သူပေါက်ကွဲမှုဖြစ်တယ်ကင်ဆာဆိုဆိုင်တီကတကယ်လူကြီးတယောက်ကဘာပြောလဲဆိုမီဒီယာမှာအဲ့နေရာမှာရှိတဲ့နေရာမှာလေကိုမရှူပါနဲ့အဲ့ရလေကိုရှူရင်ကင်ဆာဖြစ်မယ်ဟာဒီမှာမဆိတ်တက်ပြီးတော့ကိုဗစ်ရောဂါကြောက်ရဲကြားထဲမှာလူတွေကယ်နေတဲ့အခုအဲ့လေထဲမှာကင်ဆာကထပ်ဖြစ်အောင်မယ်ကယ်တာအခုဖြစ်နေတာကြောင့်ပြောပြတာဟုတ်ပြီရောနောက်လည်းလာအောင်မယ်အငတ်ဘေးတွေရောဗာဘေးတွေရောဘေးတွေများတယ်စိုက်တဲ့ဘေးလာခဲ့မိစေတင်းရဲ့နာကနေ့တိုင်းအတတ်မုတ်ခွတ်တော်စားပါခွတ်တော်စားပြီးတော့တင်းရဲ့နာခွတ်တော်အတောင်ခင်ဗျာကြားဖို့တရားဟောကြနာမတော်ခင်ဗျာတရားဟောကြနာတော့ပြေးပါတော့တခါလေးပြောမယ်တခါလေးကြောင့်တရားဟောကြခင်ဗျာပြေးပါတရားဟောကြနာတော့ဒီသေသွားတဲ့လူတွေခွေးရတယ်အများကြီးပဲကျွန်တော်အပြည့်တယ်မှလည်းအများကြီးနေ့တိုင်းတရားဟောကြနာတော့ခွန်ရလိုက်တာခွန်ရလိုက်တာနောက်နေ့ကျတော့ခွတ်တော်လည်းအိပ်ပြောပြီဟာဒီမှာကျမ်းစာမှာဒီလိုပြောတယ်ငါစကားကိုနားထောင်နေသူကတည်ခြင်းနဲ့အစင်ကင်းလို့နေဟာလွဲနေတယ်မခုနိယနေတည်ကုန်ပြီခုနိုင်အိပ်ပြောပြီဘုသူစကားနာတော့တရားဟောစရာစကားနာတော့တော်ပြီမိတ်ဆွေအချိန်ရှိတော့ချစ်လို့ပြောမယ်ထုံတော်စကားနာတော့နောက်ကျွန်တော်တရားမဟုတ်ကျွန်တော်အိမ်မှာလေးလာရှိနေတာဒီလိုဖုန်းထောင်ပြီးတရားဟောလို့ရတယ်ကျွန်တော်မှာ professional camera လည်းရှိတယ်ကျွန်တော် okay ကျွန်တော်တရားဟောပြီးလူဝင်ထားစားအများကြီးတာကျွန်တော်တရားမပေးချင်ကျွန်တော်ချစ်တဲ့ညီမရောက်စီတယ်ကိုဖျားပေးချင်တယ်ဟာလေလုယာတနည်းအားဖြင့်သားတော်ကိုရောက်စီချင်တယ်သားတော်ကိုရိုက်မရောက်လဲအသက်ရမယ်ဟာလေလုယာဟာလေလုယာသားတော်ရမရောက်လဲအသက်ရအသက်ရတဲ့လူတနည်းအားဖြင့်ခရစ်တော်ရဲ့ဝိညာဉ်ကိုမရခရစ်တော်နဲ့မဆိုင်အဲ့ကောင်ပေးပါအဲ့ကောင်ပေးပါဘေးတိုင်းကာလမှာသေခြင်းဆိုးနဲ့ပေးပါโอเคโอเคသားတော်ကိုရဖို့လိုတယ်ဟုတ်ပြီနော်ဒါလေးကိုသားတော်ရဖို့အခုဒီဗတိဇံပေးရဆိုအလကားမဟုတ်ဘူးခရစ်တော်ရဲ့ဝိညာဉ်ဖခင်ရဲ့ဝိညာဉ်ကိုကျွန်တော်တို့ဘာဖြစ်လဲတကယ်စာငတ်ပြီးနှောင်တတဲ့တကယ်အဲ့ဝိညာဉ်ကိုခိုင်းတာဖြစ်တယ်အလကားလျှောက်ပြီးဗတိဇံပေးနေရမို့ဒါကြောင့်မလို့ဒီနေ့ပြင်ဆင်ပါဆင်ခြင်းပါဟုတ်ပြီနော်ကိုသက်တာမှာရလားမရလားကိုသိဆုံးမယ်โอเคသူများကိုမေးကြမလို့ဟုတ်ပြီနော်ငါတကယ်ခရစ်တော်ရပြီလားငါတကယ်ခရစ်တော်မရအောင်လားအကောကိုသိတယ်ဟုတ်ပြီနော်ဒီချိန်မှာမာနကြီးဖို့မဟုတ်โอเคမိတ်ဆွေဒီချိန်မှာနှိမ့်ချပြီးတော့ဖယားကိုယူသွပြီးခံရမယ့်ချိန်ဖြစ်တယ်။အဲကျွန်တော်ရေနောက်ဆုံးစကားပဲ။ဟုတ်ပြီနော်ကျွန်တော်ထပ်မပြောတော့ဘူး။ရောရောက်စီတိုင်းဒီနေ့တက်တော့ပြင်ဆင်မှာဒီကြော်ခီးသွိုင်းနဲ့နော်ဒီချိန်လေးမှာရောက်စီတိုင်းကိုတကယ်ပဲဖိနိုင်ငံမှာပဲရှိရှိပြားတကယ်သားတော့ကျွန်တော်ကတော့သားတော့ကိုရစေချင်တယ်။ခင်ဗျားခွင့်ရံဖြစ်တာမဖြစ်တာလေဘယ်မင်းစီမှာပါတာလေဘယ်ကင်္ဂနာဘယ်ဆံနဲ့ပြောင်းလဲတာ I don't care ကျော်စိတ်ကိုဝင်စားအောင်ခင်ဗျားသားတော်ရပြီလားကျွန်တော်တော့စိတ်ဝင်စားတားတော်ရရင်လူသားပြန်လဲသိသိခင်ဗျားပါပါမှာဖြစ်တယ်သားတော်မရရင်တော့မင်းငါအနေမသိဘူးဘူးမှာစီမရှိရင်တော့ sorry ပဲနော်ချစ်တဲ့မြေတားလည်းရောက်စီတိုင်းအစင်သေးပြင်ဆင်ပါအသက်တော်တော့နှိမ့်ချပါဘုရားကိုတော့ရဲ့ကိုရောကိုလိုချင်တယ်ကျွန်တော်ကျမကိုရောအတန်ကိုဓာတ်ရိုက်ချားချင်တယ်ကိုရောဓာတ်ရိုက်ပြောချင်တာတရားဟောဆရာနဲ့မပြောချင်ဘူးโอเคခင်ဗျားတို့ဓာတ်ရိုက်ပြောချင်တာနှစ်ပေါင်း2000ရှိပြီစောင့်ဟုတ်လား2020ရောက်သွားပြီဒ
ဒါကြောင့်အသိန်းတော်လေးလည်းဘုရားပြန်ပိတ်ပလိုက်ပြီတကယ်ပါလို့တိုင်းရိုက်ပြောချင်နေတာတင်းအောင်ဆရာနဲ့လည်းစကားပြောချင်တရားအောင်ဆရာနဲ့လည်းမပြောချင်တိုင်းရိုက်သူ့သွားမျိုးသူဆက်သွယ်ချင်ပါတယ်ဒါကြောင့်မလို့တိုင်းရိုက်ဆက်ဆံဖို့အတွက်ကဘာလို့လဲဆိုတော့ကျွန်တော်အများအားပြောရရရှိတယ် format တူဖို့လိုတယ် format တူဖို့လိုတယ်အထဲမှာဘုရားရဲ့ဝိညာဉ်ရှိရင်ဘုရားရဲ့ဝိညာဉ်နဲ့ဆက်သွယ်လို့ရတယ်စာတန်ရဲ့ဝိညာဉ်ရှိရင်စာတန်ဝိညာဉ်နဲ့ဆက်သွယ်လို့ရတယ်ဒါပဲရှင်းရှင်းလေးဟုတ်ပြီနော်အဲ့တော့ဘုရားတိုက်ရိုက်ပြောခြင်းလေငါစကားကိုနားထောင်လိုက်ဘာပြောလဲတည်ခြင်းနဲ့အစဉ်ပြတ်ခြင်းတော့လေခရစ်တော်စကားတော့တရားဟောဆရာစကားနားထောင်တော့ခင်ဗျားပြေးပါတခါတည်းချစ်လို့ပြောမယ်တရားဟောစကားလည်းနားထောင်လိုက်ကောမြုံကြည့်လိုက်အဲ့ကောင်နောက်ဆုံးကြရင်သူတို့ရဲ့အဆုံးပိတ်ကခရစ်တော်နဲ့အိပ်ပြောခြင်းနဲ့ပြီးသွားတယ်ကျွန်တော်ပြောတဲ့ကမြုံကြည့်လိုက်ခင်ဗျားတို့ပတ်ဝန်းကျင်မှာရှိတဲ့အသည့်တွေခရစ်ယာန်တွေရှိကြည့်ထားလိုက်တရားဟောဆရာစကားနဲ့နားထောင်ပြီးခေါင်းအရွယ်ကောကြည့်လိုက်ဒီနေ့ဖယ်သွားမလို့အသိဉာဏ်ကုန်မယ် no အရှင်လည်းလည်းကောင်းကင်ကိုတက်ဖို့ဘုရားခင်လိုရှိတယ်ဥသာမီနှုတ်ခတ်တော်တွေရှိတယ်အဲကြောင့်သားတော်ရဲ့အသက်ကိုရဖို့သားတော်ကိုခံယူဖို့ဝိညာဉ်ကိုခံယူဖို့ကြောင့်ဒီညအားပေးခြင်းဒီမှာရောက်စီတိုင်းကျမ်းတော်ကိုရောက်ဆိုင်ဘုရားခင်ကောင်းကြီးပေးပါစေ